ပြိတ္တတွေရွေးချယ်တဲ့စာဝယ်ရည်မင်းနဲ့အလိုက်ဖတ်ဆုံးမင်းသားကဘသူဖြစ်မလဲ။ပြိတ္တများရှင်အားလုံးကတူတူလို့ချစ်စနိုးနဲ့ခေါ်ကြတဲ့မင်းသမီးကျော်လေးစာဝယ်ရည်မင်းကတော့ရုပ်ရည်ရောတရုပ်ဆောင်ပညာရောပြောစရာမလိုတာကြောင့်ရိုက်သက်မြဇလန်းတွဲတိုင်းအောင်မြင်တာပြိတ္တတို့အားလုံးနဲ့အသိပါ။တို့ပဲမဲ့ဇလန်းတွဲတစ်ခုပြိတ္တရှင်နဲ့ရောက်ဖို့ဆိုတာမင်းသမီးတူရဲကကောင်းနေုံနဲ့မရပဲနဲ့တွဲဖက်တရုပ်ဆောင်ရတဲ့မင်းသားကလည်းအချိန်ဆက်မိပြီးတော့ပြိတ္တအမြင်မှာလိုက်ဖက်နေဖို့ကအရှိကြီးပါတယ်။ဒီကနေ့မှာတော့စီလီမီဒီယာမြန်မာကနေဒုစိန်လေးနဲ့တွဲဖက်ရှာကူဖို့တဲ့မင်းသားချော်ရီတဲကမှဘသူကဒုစိန်လေးနဲ့အလိုက်ဖက်ဆုံးဖြစ်နေမလဲဆိုတာပြည်သက်တွေကိုယ်တိုင်ကရွေးချယ်ပြီးတော့ဆုံးဖြတ်ဖို့အတွက်ကိုတင်ပြပေးလိုက်ပါရနော်။ကောင်းမြတ်ဆန်တူတူလေးနဲ့အများဆုံးတွဲဖက်ပြီးတော့တရုပ်ဆောင်ဖို့တဲ့မင်းသားကတော့ကောင်းမြတ်ဆန်ပါပဲ။အချစ်တင်ကြတာဇလန်းတွဲမှာကလေးကအတူတူတွဲမြင်လာလိုက်တာအမုန်းမတီးနဲ့ချစ်ချင်းတရားတို့ရှိရာထိပါပဲ။သူတို့နှစ်ယောက်ကိုဇလန်းတွဲရဲထဲမှာဇက်ရုပ်မျိုးစုံနဲ့တွဲမြင်လာရတာကလည်းများသလိုနှစ်ယောက်သားကဖြူဖြူဖွွေးဖွွေးလေးနဲ့ကလေးဆန်ပြီးတော့ချစ်စရာကောင်းတာချင်းလဲတူတာကြောင့်သူတို့နှစ်ဦးကိုတွဲမြင်ရရင်အလိုလိုကိုပြုံးနေမိတာပါပဲနော်။နောက်တစ်ယောက်ကတော့အောင်မင်းခန့်ဝင်းကဘာဆိုင်ဇလန်းတွဲကြီးရဲထဲမှာတွဲဖက်တရုပ်ဆောင်ခဲ့ကြပြီးတော့ဇလန်းတွဲထဲမှာအစီအငေါ်မတဲကြပဲမယ်သူတို့နှစ်ယောက်ရဲ့ချစ်စရာကောင်းတဲ့မျက်နှာလေးတွေကိုအတူတူတွဲပြီးတွေ့ရတာကလည်းပိသက်တွေအတွက်အကျဉ်းနာပူချင်းစရာဖြစ်ခဲ့ပါတယ်။ဝင်းကဘာဆိုင်ဇလန်းတွဲကတော့ရှေးခေတ်နောက်ခံဇလန်းတွဲဖြစ်တာမဟုတ်လို့သူတို့နှစ်ယောက်ကိုအချစ်ဟာတဇလန်းတွဲမှာသာပြန်တွေ့ရမယ်ဆိုရင်တော့အားချချစ်ခင်စရာဖန်သားပြန်ဆုံတွဲလေးဖြစ်မှာအသေးချပါပဲနော်။ကြော်ထက်စော်အမုံမတီဇလန်းတွဲရဲ့အောင်မြင်မှုကကြီးမားတာနဲ့အမျှနေချိုသွေးနဲ့ဆိုင်းနေအောင်ကိုနှစ်ယောက်တွဲအားပေးကြတဲ့ပရိသတ်တွေကလည်းများလာပါတယ်။ဇလန်းတွဲထဲမှာအချစ်ခံလေးတွေပါဝင်တဲ့အခါပရိသတ်တွေကပီတိဖြစ်ရပြီးတော့ခြေကွဲစရာဇဝင်ခံတွေပါဝင်လာတဲ့အခါမှာတော့ကြည်ရှုသူတွေကအန်တကျိကျိဖြစ်ရတဲ့အထိကိုရှေ့သွားနောက်လက်ညီစွာနဲ့အချိတ်ဆက်မိမိတရုပ်ဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေအနေနဲ့ဇလန်းတွဲကိုကြည့်ပြီးတဲ့အခါမှာသူတို့နှစ်ဦးရဲ့အပြင်မှာပါရွှေလက်တွဲစီချင်တာကတော့အဆန်မဟုတ်ပါဘူးနော်စီတူဝဲမင်းသားစီတူဝင်းနဲ့ကတော့အချစ်စစ်ကနေဆိုတဲ့မီနီဆီးရီးလေးမှာခဏတာစုံစည်းခဲ့ပေမဲ့ဒီကြည်ရဲ့သွားဆရာဝန်လေးနဲ့အလွယ်လွယ်အချော်ချော်ရိတာဖြစ်တတ်တဲ့ကောင်မလေးတယောက်ရဲ့အချကပူနေပေါအပြောဆိုလေးတွေအသေးရစပွဲတရုပ်ဆောင်မှုလေးတွေကပြိတ္တတရဲ့ရှင်နေကိုရှောက်ခဲ့ပါတယ်။အပြင်မှာလည်းရှင်နီခင်မင်ကြတဲ့မောင်နှမတွေမို့လို့သူတို့နှစ်ယောက်ရဲ့အတွဲညီမှုကတော့ပြောနေကြတာမလို့တော့ပါဘူးနော်။အခုဖော်ပြပေးခဲ့တာကတော့စောင်းဝီမေခေါ်တုစိန်လေးရဲ့အနုပညာလုပ်တင်တဲ့ရှင်တွဲလောက်ကင်မှုတဲ့မင်းသားတွေကမှတုစိန်လေးနဲ့အလိုက်ဖတ်ဆုံးလို့ယူဆရတဲ့မင်းသားကျော်လေးတွေကိုကောက်နှုတ်ပြီးတော့ဖော်ပြပေးခဲ့တာဖြစ်လို့ဒီမင်းသားလေးတွေကမှဘသူကတူတူလေးနဲ့ပို့ပြီးတော့အလိုက်ဖတ်ဆုံးလဲဆိုတာပရိသတ်တွေကရွှေ့ချက်ပေးပါအောင်နော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်လည်းပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှာအားလုံးပဲပျော်ရွှင်စွာနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှာ